တော့မှမစ်ရှင်တစ်ခုရှိတယ်အဲ့ဒါပါလို့ခင်ဗျားတို့အထဲမှာရှိနေတဲ့ဟီးရိုးထုတ်ပေးဖို့မစ်ရှင်တစ်ခုရှိတယ်ကျွန်တော်ဒီနေ့မနက်ကိုခင်ဗျားတို့မသင်ခင်မှာကျွန်တော်တရားလဲထိုင်ပြီးကျွန်တော်ယောဂလဲလုပ်ပြီးပြီးရင်ကျွန်တော် fasting လောက်ထားတာဖြစ်တဲ့တမန်လုံးကျွန်တော်ဘာမှမစားဘူးစဉ်းစားလားလွန်ခဲ့တဲ့နှစ်တော်များများတော့အဲ့ဒါလုပ်ဖို့ရအတွက်ထားပြီးဆိုရင်ကိုပြေခိုင်းအောင်ဘာမေးပြီလဲဆိုတော့ကျင်းကောင်းကငါဘယ်လိုလဲအဲစားလိုက်အောင်လေဘာလို့ယောဂလုပ်မှာလဲဒီခင်ဗျားတို့ primary question အရင်ရေးကြည့်နော်ကျွန်တော်အခုထားရင်ကျွန်တော်မေးတာရှင်းရှင်းလေးယောဂ3-4ခုရှိရတဲ့ဒီနေ့ငါဘာလုပ်ရင်ကောင်းမလဲယောဂ1ကိုလုပ်ရင်ကောင်းမလားယောဂ2 pose ကိုလုပ်ရင်ကောင်းမလား3 pose ကိုလုပ်ရင်ကောင်းမလားကျွန်တော် mind ကိုကျွန်တော်ပြန်ခိုင်းနေတာဟဲ့အောင်မင်းဒီ3ခုတည်းတစ်ခုရွေးလို့ပြောနေတာအများစုကကျွန်တော်ဘာလဲဆိုတော့ choice ကိုမပေးတတ်ဘူးအများစုကဘာပြောလဲဆိုတော့ငါငေါ့ပြတော့အဲ့လိုရအောင်မလားငါဒီနေ့ယုံမသွားရင်လည်းရလာမသိဘူးအဲ့လိုမင်းခင်ဗျား mind ကဘာပဲဖြစ်မှလဲရလာပေါ့ဘိုင်နာလာပြီအဲ့ကိုလေးနည်းနည်းပူလာသလိုပဲဖြစ်မှာအကုန်လုံးအဲ့တော့ခင်ဗျားရဲ့ change your question ဘာ question လဲဆိုတော့ primary question ခင်ဗျား main ရစကားကိုပြောင်းပါရခင်ဗျားဘောကပြောင်းသွားလိုက်မယ်